အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့တာဝန်ရတဲ့နှစ်ထောင်နှစ်ဆယ်သုံးခုနှစ်၆လပိုင်းဇွန်လတွေ့တလတာဟောဇင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇင်ကြီးကိုနားမသိမိမှာကျွန်တော်ရဲ့မင်းတင်
ကျွန်တော်ရဲ့မင်းတင်ကချန်နယ်ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ရှန်စီယာလေးဆရာငယ်ရဲ့တလတာဘေးရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာတနေ့လာတာတပီတည်းဒီရဲ့ရှောက်လာပိုင်းအတွင်းမှာဆိုလို့ရှိရင်မိမိတို့အနေနဲ့မိမိတို့ရဲ့စိတ်ထဲမှာမျောလင့်တောင်းတနေတော့အရာမျိုးတွေမိမိတို့ရဲ့စိတ်ထဲမှာငါလက်ရှိလုံနေတဲ့အလုံးနဲ့
ဒီလိုမျိုးလက်ရှိမပါဘူးဟုတ်အစင်မပြေဘူးလုံလန်းကိုင်းနန်းနဲ့ပတ်သက်လို့လဲကိုကိုကိုနေရာမပေးဘူးလို့ဆိုပြီးတော့ကိုကိုကိုအားငယ်စိတ်တွေများစွာဖြစ်ပေါ်နေပါလိမ့်မယ်ခင်ဗျာဒါကြောင့်လက်ရှိလုံနေတဲ့အလုပ်ကိုစွန့်လွန်ပြီးတော့တရားမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပြောင်းလဲလုံကိုင်းကျင်နေတော့စိတ်တွေများစွာဖြစ်ပေါ်နေပါလိမ့်မယ်ခင်ဗျာဒါဖြင့်လက်ရှိမှာတနည်းလာတာသမီး
jang atat chu cha da wan pya wan sho wan ne patat do a ya le le do le ang ne patat do a ya le de kyu sai sin chin tin ma le kham ya ngwe chi kan ne patat la de ka ma lat shi ma mimi ni ne ngwe chi ne patat yin mimi pon man lou ni cha ngwe chi pyo so ni cha a lou le de ha win la da ko a ne nge tin mo chan cha ni de a twa ha ne ne le a ma ya phit ni tat de ngwe chi ne patat yin a paung tin kaisa ri chao a la kong kaisa ri chao ho mai sui a paung tin ta ta mi kaisa ri chao ngwe a kong mya tat do le တနင်္လာသာသမီတွေတမိကြီးသားတွေအနေနဲ့ရတော့ရီစာရဖို့ထက်ဝဝစာဝဝအိပ်ပါရီစာမရနိုင်ဖြစ်ပါဘူးခင်ဗျာနောက်ဆိုတော့ဒါကြောင့်အားနေပါတယ်ကိုကဖွင့်ပြောလိုက်ခါမှာဒီကောင်အခွင့်အရေးတမဟာဆိုပြီးတော့ထင်ခံရတတ်ပါတယ်ဒါလေးကိုလည်းခယူစိုက်စင်ချင်ပေးရလူအပ်ပါတယ်ခင်ဗျာဒါပြင်နောက်တစ်ခုအနေနဲ့ဟိုဒီရလာအတွင်းမှာတနင်္လာသာသမီတွေဆွေမျိုးသားချင်းစိတ်တော်ကပေးတတ်ပါတယ်ဆွေမျိုးသား
ကျွန်တော်တို့ကလူတွေတက်တယ်တို့သူဆွေမျိုးသားချင်းအပေါင်းအသင်းနဲ့ပတ်သက်လာတဲ့အခါမှာစိတ်ညစ်ရတာမျိုးတွေငွေကုန်ကြေးကြများရတာမျိုးတွေတွေကြုံရတတ်ပါတယ်တို့အပြင်သားသမီးတွေရဲ့အိမ်တော်ကြီးတွေကြောင့်အရှိကြီးတွေကြောင့်စိတ်တိုင်းမကြရတာမျိုးတွေဒါသမီးတွေကြောင့်အပေါင်းအသင်းတွေကြောင့်ငွေကြေးအဖတ်မတင်တာမျိုးတွေတွေကြုံရတတ်ပါတယ်ဒါကတော့ထားပါတော့ငါကဆွမ်းလာလို့ဗောနိုင်ငံခြားဘတ်စ်ပို
ကိုတောင်းပြီးတော့ဆောင်ရွက်အကူအညီလုပ်လိုက်ပါဖြစ်ရှင်းလိုက်ပါအောင်မြင်သွားပါလိမ့်မယ်တို့တော့ဘာသာစကားတင်တဲ့တင်ယူလေးလာမှုဆိုင်ရာမှာတော့အထောက်အကူပြုပါတယ်ဆောင်မွေးပွဲအောင်နိုင်တော့အပတ်တာကာလပိုင်းစားဖြစ်ပါတယ်ခင်ဗျာကောင်းပြီဒီအလာအတွင်းမှာတနင်္လာသာသမီမိတ်ဆွေများအနေနဲ့မိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါငါတို့ကအစမပြေသူတွေအိမ်တော်ကြီး
ตะอุเดียวจาหลูจองตาဖြစ်ပါလိမ့်မယ်ခင်ဗျာကောင်းပြီဆိုတော့ဒီလအတွင်းမှာအဆက်အသွယ်ပြန်လဲရရှိနိုင်တယ်ပေါ့ကောင်းပြီဒါဆိုရင်ဒီလအတွင်းမှာတနင်္လာသာသမီတွေနေနဲ့အချိုးပေးတော့အရာများအစိမ်းရောင်အချိုးပေးပါတယ်အနီရောင်အချိုးပေးပါတယ်အပန်းရောင်အချိုးပေးပါတယ်အချိုးပေးတော့အချိုးပေးတော့နေသားများအနေနဲ့အင်္ဂါသာသမီတွေနဲ့တွဲဖက်လို့ကောင်းပါတယ်စနေသားသမီတွေကြာစာပလေးတွေနဲ့တွဲဖက်လောက်ကိုင်းအ
ตั้วยีกา 3 ขวดติเตลีเนี่ยเปียเปียเท่บาดาบี้แห่คามิสุยโดนเนี่ยละผัดเลี้ยงเนี่ยไงบีนากะนี่ป่นพี่တော့
ละพะอเนงเนี่ยภิกขะก็นี่ปုံมีญัสวะพะยาရှင်มาโหพะยาอุเวมตัมมีโลยามะลุมีมาหลุดั้นพี่รอငွေจี้အစဉ်ပြည်ပြီးလက်ဝင်ပါစီเจ้าสุตองပြီးတော့ဟောဒါပြီးတဲ့အခါအမြဝေကြီးစီလေးကိုအနေဆုံးနှစ်ချက်လောက်တော့ထုတ်ပြီးတော့สุตองအတိတ်နမိတ်ဆောင်လိုက်ပါဒါဆိုရင်မိတ်ဆွေတို့ကံကောင်းပါမယ်ဆရာပြန်ပြောပါမယ်ပကံများတစ်ချက်တည်းမှာတတိကတုံးမျိုး လက်ဖက်ကအနေငယ်အသားလေးအစီစမ်းပြီးတော့ဖြစ်ဖြစ်ဘာလို့ထည့်ထည့်ရတယ်เนาะအဓိကကစံတာပဲဒါပြီးတဲ့အခါအမြဝေကြီးအစဉ်ပြည်ကိုစူတောင်းပါမိမိတို့နိုင်ရာဝိတ္တဖရာဝိတ္တပြီးတဲ့အခါခြေစီလေးထုပြီးတော့အောင်မြင်အောင်တိကြိုက်ပါဒါဆိုရင်အစဉ်ပြည်ပြီးတိုးတက်လာမယ်ဆိုတဲ့အကြောင်းဆရာကထလောင်းပြောလိုပါတယ်တနင်္လာသာသမီတွေ၆လပိုင်းအတွင်းမှာအစိုးပြေမရှိပဲအားလုံးကံကောင်းကြပါစေကြောင်းဆရာက